တရားရဂိုင်းနှုံးငတ်တိုက်စစ်စစ်ကိုရှာဖွေတွေ့ရှိလိုက်ပါပြီ။သင်္ခန္ဓာကိုယ်နှင့်အသားရည်ကိုအတိတ်တဖန်နှုတ်ပြူကျမ်းမာစေကထာဝရကျမ်းမာနှုတ်ပြူနေစေဖို့ Rest ငတ်တိုက်ရှမ်းပြည်နယ်မှာအငိမ့်စားဒုတိယဗိုလ်ချုပ်ကြီးအောင်တန်းထွန်းနဲ့ကမ္ဘောဇဗန်ပိုင်ရှင်ဦးအောင်ကိုဝင်အပါအဝင်လိုင်စင်တဲ့တနက်ကင်ဆောင်ခွင့်ပြုထားသူအရက်သား၄ဦးရှိရလို့ရှမ်းပြည်နယ်အစိုးရအဖွဲ့ကလုံခြုံရေးနဲ့နေဆဲရေးရာဝန်ကြီးဗိုလ်မှူးကြီးနိုင်ဝင်းအောင်ကပြောပါရယ်ဒီဇင်ဘာလ၄ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ်ရှမ်းပြည်နယ်လွှတ်တော်အထမပုံမှန်အစည်းအဝေးပထမနေ့မှာပင်းတရမြို့နယ်မဲဆန္ဒနယ်အမှတ်2ကဦးညီညီခေါ်ဦးညီလေးချမ်းမင်းမြတ်နဲ့မိကုံးကိုဖြေကြားရမှာဗိုလ်မှူးကြီးနိုင်ဝင်းအောင်ကအခုလိုထည့်သွင်းဖြေကြားခဲ့တာပါလွှတ်တော်ကိုယ်စားလှယ်ဦးညီညီခေါ်ဦးညီလေးချမ်းကရှမ်းပြည်နယ်အတွင်းမှာရှိတဲ့မြို့နယ်အသီးသီးမှာအရက်သားတွေကိုလိုင်စင်နဲ့တနက်ကင်ဆောင်ခွင့်ပြုထားသူညီမျှရှိပြီးညီသီးလက်နဲ့အမျိုးအစားဖြစ်ကြောင်းကိုသိရှိလိုပါတယ်ဆိုပြီးမိကုံးမိမြန်ခဲ့တာပါရှမ်းပြည်နယ်တွင်လိုင်စင်နဲ့လက်နက်ကင်ဆောင်ခွင့်ပြုထားသူတွေနဲ့ကင်ဆောင်ခွင့်ပြုလက်မှတ်တွေနဲ့ပတ်သက်ပြီးဗိုလ်မှူးကြီးနိုင်ဝင်းအောင်ကအခုလိုပြန်လည်ဖြေကြားပါရယမြန်မာနိုင်ငံမှာကျင့်သုံးလျက်ရှိတဲ့လက်နက်ကင်ဆောင်ရေးမှုအရလေတနက်လုံတနက်အပါအဝင်လက်နက်အလုံးကိုလိုင်စင်နဲ့သာကင်ဆောင်မှုညွှန်ကြားထားကြောင်းအဲ့လိုလိုင်စင်နဲ့ကင်ဆောင်ခွင့်ရရှိဖို့ပြည်ထောင်ဝင်ကြီးဌာနလက်အောက်မှာရှိတဲ့လက်နက်ကင်ဆောင်ခွင့်လိုင်စင်ပါမစ်စီစီအဖွဲ့ကိုတင်ပြရှောက်ထားရမှာဖြစ်ပြီးအဲ့ဒီအဖွဲ့ကစီစစ်ခွင့်ပြုချက်ရမှသာကင်ဆောင်ခွင့်ရှိရလို့သိရပါဗျာ